ဒုတိယဘောဂျုတ်ကျင်းနဲ့အယူအန်ကိုကြာတော့ကြာခဲ့ပါပြီ။လွန်ခဲ့တဲ့နှစ်ပေါင်း30လောက်ကအီယော်ရီတိုင်းကမြို့ကြီးတစ်မြို့မှာဖြစ်ပွားခဲ့တဲ့အဖြစ်အပျက်ကလေးတစ်ခုပါ။အဖြစ်အပျက်အကြောင်းမပြောခင်ဒုတိယဘောဂျုတ်ကြီးဆိုသူနဲ့မိတ်ဆက်ပေးပေးရစီ။မြမတက်မတော်မှာဘောဂျုတ်မှုကြီးဆိုတဲ့ယာရုဟာ1988ခုအာနာသိန်းနဝတစစ်အစိုးရခင်မှစတင်ပေါ်ပေါက်ခဲ့တာဖြစ်ပါတယ်။အဲ့ဒီနောက်ကဘောဂျုတ်ကြီးဒုတိယဗိုလ်ချုပ်ကြီးတွေအများအပြားထွက်ပေါ်ခဲ့တာဖြစ်ပါတယ်မိတ်ဆက်ပေးခြင်းတဲ့သူကနာဖခေကကွယ်လွန်သွားပြီဖြစ်တဲ့အတွင်ရမူနှစ်ဒုတိယဗိုလ်ချုပ်ကြီးတင်ဦးပဲဖြစ်ပါတယ်သူဟာ2000ခုနှစ်ဖေဖော်ဝါရီလ19ရက်နေ့မှာဖအံမြို့အနီးတရုတ်လှကျေးရွာမှာရဟရင်ပြက်ကြားပြီးရုတ်တရက်ကွယ်လွန်ခဲ့တာဖြစ်ပါတယ်သူမကွယ်လွန်မိကလည်းကဘာရေးကုန်းမြေမှာတရုတ်နိုင်ငံကပင့်ဆောင်ထားတဲ့ဆွေတော်မြတ်ကိုဖူးဖို့အလာမှာဘုံပေါက်ကွဲခဲ့ပြီးအသက်ဘေးကတည်တည်လေးလွတ်ခဲ့ရသလိုခေပင်လန်းကသူ့နေအိမ်မှာပါဆယ်ဘုံပေါက်ကွဲခဲ့ပြီးသူ့သမီးဒေါ်ချိုလဲဦးအသက်သေဆုံးခဲ့ရပါသေးတယ်။ဆေဆိုးရရဲ့အတွင်ရမှုနှစ်ဖြစ်သူဒုတိယဗိုလ်ချုပ်ကြီးတင်ဦးဟာ1999နှစ်ကာလတစ်ခုမှာအေယာဝရီတိုင်းရဲ့မြို့ကြီးတစ်မြို့ကိုရောက်ရှိခဲ့ပါတယ်အဲ့ဒီမျိုးကခမ်းမတစ်ခုမှာပြည်သူတွေနဲ့တွေ့ဆုံပွဲလုပ်ပါတယ်ထုံးစံအတိုင်းပြည်သူတွေနဲ့ဆိုပေမဲ့ဌာနဆိုင်ရာလူကြီးတွေကြံခန့်ရေးအသင်းဝင်လူကြီးတွေကုန်သည်တွေနဲ့ဆက်မှုလက်မှုလုပ်ငန်းရှင်တွေပဲဖြစ်ပါတယ်ခြေစုံထဲမှာဗိုလ်ချုပ်ကြီးနဲ့အတူရန်ကုန်ကပါလာတဲ့ဝန်ကြီးတွေကြံခန့်ရေးကခရိုင်မြို့နယ်လူကြီးတွေထိုင်ကြပါတယ်ထုံးစံအတိုင်းပဲဗိုလ်ချုပ်တင်ဦးကဥစွာဩဝါဒချွေပါတယ်ဒီနေရာမှာဒီဖြစ်ပျက်ရဲ့နောက်ထပ်ဇက်ကောင်တူဦးနဲ့မိတ်ဆက်ပေးဖို့လိုလာပါပြီအယူအန်ကူပါအယူအန်ကူကအယူဆိုပေမဲ့ရင်ရင်လေးယူနေသူပါတရုတ်သွေးဆက်လို့အသားကဖြူပြီးအရက်ကထောင်ထောင်မောင်းမောင်းပါဗိုလ်ချုပ်ကြီးဩဝါဒချွေနေစဉ်မှာရှေ့ဆုံးထဲမှာထိုင်းနေတဲ့သက်သွယ်ရေးစားတိုင်းနဲ့ကျင်းနန်းဝင်ကြီးဦးစိုးတာကိုသူ့ဘေးမှာထိုင်းနေတဲ့ပုဂ္ဂိုလ်တူဦးကသူ့ကိုဆယ်လူလာဖုန်းတစ်လုံးချပေးဖို့နှုတ်ကိုကြားတောင်းဆိုပါတယ်ဆယ်လူလာဖုန်းကလည်းအဲ့ဒီခင်မှာရှာမှရှာပါအပြင်ပေါက်ဈေးသိန်း40ရှိပါတယ်ဝင်ကြီးကလည်းသူ့ဘေးထိုင်းနေတဲ့သူကိုဒီမျိုးကအရာရှိဒါမှမဟုတ်ကြံ့ခံရေးကလူကြီးတူလို့ထင်ပြီးအစည်းအဝေးပြီးမှပြောကြတာပေါ့လို့ပြန်ပြောပါတယ်ဒါပေမဲ့ဟိုပုဂ္ဂိုလ်ကခလေးမုံပူဇော်တယ်လို့တို့တို့တောင်းနေတော့မတင်ကဖြစ်ပြီးလုံကြုံရေးအကြောင်းကြားလိုက်တော့မှတိုက်ပုံအင်ကြီးအဖြူဝစ်ပြီးလုံကြီးအစိမ့်ဝစ်ကခန့်ခန့်ကြီးဝင်ကြီးတွေကြားဝင်းထိုင်နေတဲ့အယူအန်ကူမှန်းသိရပါတော့တယ်အဲ့ဒီတော့မှ MI တွေ SP တွေရဲတွေပြရာခတ်ကုန်တာပေါ့အယူအန်ကူကိုဆယ်လူလာဖုံးရရပါစေမယ်လို့အမခံပြီးအခမ်းအနားတွေကမနှဲဆွဲထုတ်ခဲ့ရပါတဲ့ဒီမျိုးလုံးကလည်းအန်ကူကိုအယူမှန်းသိနေတော့ဖမ်းမဖြစ်ပဲပြန်လှုပ်ပေးလိုက်ရပါတယ်မြို့ထဲမှာတော့ဒုတိယဗိုလ်ချုပ်ကြီးနဲ့အယူအန်ကူအကြောင်းကိုနှစ်ပေါင်းများစွာအထိတိုးတိတ်ပြောပြီးတဟိဟိရေကြတာပေါ့ဗျာ။